တက်ရွယ်လေးလဲဆိုလို့ရှိရင်တော့ဒီမှာတင်ပေးဖို့ရဆိုရင်3နှစ်ခွဲ3နှစ်ခွဲကတော့အငယ်ဆုံးပေါ့နော်3နှစ်ခွဲတော့တင်ပေးတယ်ဒါပေမဲ့ညီမတို့တင်တန်းမှာကျတော့အာစတက်ကြတာကျတော့4နှစ်စလက်ခံတာကတော့4နှစ်ပေါ့နော်မမကလေးကျတော့လေ3နှစ်ခွဲနဲ့တို့ကအရန်ဝါသနာပါနေကြပြီဘာသာဘာသာတို့အရန်ကကျင်တယ်ဆိုလို့ညီမတို့က3နှစ်ခွဲတော့လက်ခံပေးရပေါ့နော်ဒါပေမဲ့ညီမတို့တင်တန်းမှာကတော့လှုပ်ထားတာ4နှစ်4နှစ်ကနေပြီးတော့9နှစ်10နှစ်ထိရတယ်ဘာလို့လဲဆိုတော့4နှစ်ကနေ9နှစ်10နှစ်ထိဆိုလို့ရှိရင်ညီမတို့ lesson plan တူတူသွားလို့ရရပေါ့နော်ကလေးတွေ line နိုင်မဲ့ lesson plan လေးသွားလို့ရရပေါ့နော်အားကြောင့်ဖြစ်အကောင့်တင်ယူခြင်းဟာကလေးငယ်များရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးဖို့အတွက်များစွာအထောက်အကူပြုနိုင်ပါတယ်။အဲဆိုလို့ရှင်တော့တို့ပထမတော့ဆက်ရောက်လာခြင်းဆိုလို့ရှင်တော့ကလေးတရားလေးအဲ့လိုမျိုးစိမ့်နေပေါ့နော်ပြီးတော့မတိရဲ့လူနဲ့ဆိုမကကြေဘူးအဲ့လိုမျိုးတွေလည်းရှိရယ်။ဒါပေမဲ့တဖြည်းဖြည်းနဲ့လေတို့အဲ့လိုဆွဲခွာရပဲပေါ့နော်။အဲ့လိုမျိုးပေါင်းလဲဆက်ဆံရေးကိုလည်းဒီလိုမျိုးလုပ်ကြရဲဆိုတာဒါမျိုးကတခြားရစားတယ်လို့အရှိအနေပေါ်လိုက်ပြီးတော့အဲ့လိုတငယ်ချင်းတွေလိုမျိုးတို့ရဲ့တငယ်ချင်းတွေလို့ဖွားရလို့လည်းနေပေးရပေါ့နော်နေပြီးတော့နောက်ပိုင်းတော့ကလေးတရားပါလာပါလာတော့တိမတိတိလူတယောက်နဲ့တွေ့ပြီဆိုလို့ရှိရင်တို့တွေရဲ့ဒီ relationship ကလေအဲ့လိုမျိုးတစ်ခါတက်လို့ရှိရင်ဒီချိန်တောင်မပါပဲနဲ့တို့ချင်းချင်းစကားထိုင်ပြောနေတာမျိုးပါပဲအဲ့လိုလူကြီးလေးလိုမျိုးဖြစ်သွားတာပေါ့နော်အကတင်ယူတဲ့အခါခန္ဓာကိုယ်တစ်ခုလုံးကိုစီးကျက်ညီစွာလှုပ်ရှားပေးရတဲ့အတွက်နှလုံးနဲ့အဆုတ်အခြေအနေကိုကောင်းမွန်စေပါတယ်တွေးပေါင်ချိန်မှန်ကန်စေပြီးတော့ကြက်သားများကိုလည်းကြန့်ခိုင်စေပါတယ်ခန္ဓာကိုယ်ပြော့ပြောင်းပြီးဟန်ချက်ညီစွာလှုပ်ရှားနိုင်ဖို့လည်းအထောက်အကူပြုပါတယ်ရှင်ကလေးတော်များများဒီကိုရောက်ပြီဆိုလို့ရှိရင်ညာဘက်နဲ့ဘယ်ဘက်နဲ့မကွဲဘူးပေါ့ပြီးရင်ခြေထောက်နဲ့လက်နဲ့မကွဲဘူးခြေထောက်လက်ကနေခြေထောက်ကမပါလာတော့ဘူးခြေထောက်ကနေလက်ကမပါလာတော့ဘူးအဲ့နှစ်ခုလုံးပါလာတယ်ဆိုလို့ရှိရင်ခေါင်းမပါတော့ဘူးပြီးရင်သခြင်းသားမထောင်ဘူးဟိုကလေးတွေဆိုတော့လေသူတို့အွယ်လေးနဲ့ဆိုတော့ညီမတို့တင်နေကြသခြင်းကိုလည်းသူတို့ကမသိနိုင်ဘူးပေါ့နော်အဲ့တော့ညီမတို့ကသခြင်းလည်းဖွင့်ပြရမယ်ပြီးရင်ဘယ်ဘက်လက်ကဘယ်လက်ညာဘက်လက်ကဒီလက်အဲ့လိုမျိုးလေးတွေကိုလည်းခွဲပြရတယ်ပေါ့နော်အဲအကြောင်းလို့ညီမတို့ဆီမှာအတန်းစားတင်ပြီဆိုလို့ရှိရင်တော့အကြောလျှော့ပြီးတယ်အကြောလျှော့ရင်းနဲ့မှတခြင်းလေးနည်းနည်းလေးဖြန့်ပေးလိုက်တယ်ပေါ့နော်ဥပမာ hip hop တခြင်းလိုမျိုးကလို့ရကောင်းတဲ့တခြင်းလေးတစ်ပုဒ်ဖြန့်ပေးလိုက်တယ်ဖြန့်ပြီးရင် left and right ခွဲတာမျိုးတွေပြီးရင်ခြေထောက်ပုံစံမျိုးလေးတွေခွဲတာမျိုးလေးတွေတင်ပေးတယ်ဥပမာခြေထောက်ညီမတို့အကမှဆိုရင်ခြေထောက် step လေးရှိရပေါ့နော်အဲ step တွေကိုကလေးတွေဘယ်အကွက်ကိုဘယ်လို line နိုင်လဲပေါ့နော်အဲ့ဒါလေးကိုညီမတို့ကညှိပြီးတော့တင်ပေးတယ်ပြီးတော့ကလေးတွေ line နိုင်မဲ့အကွက်လေးတွေကိုညီမတို့ကတချင်းလေးနဲ့ရွေးပြီးသင်ပေးလိုက်တယ်။အဲအဲ့ဒါကတော့ဒီ lesson plan ထဲမှာမဟုတ်ပဲနဲ့ပေါ့နော်။အကျော်လျှော့ရင်းထဲမှာကလေးတွေလုပ်ပြီးလိုက်တာပေါ့။ဟုတ်အကျော်လျှော့ရဲဆိုတာကလည်းလေတချို့ကလေးလေးတွေကြတော့ screen time အများကြီးတယ်လေ။ screen time အများကြီးသူတို့ငငယ်လေးနဲ့သူတို့ဒီနာတွေပေါ့နော်။အဲ့လိုမျိုးအကျော်တွေပါတက်တာဆိုတော့သူတို့ကလူကြီးလို့တော့မပြောတတ်ဘူးပေါ့။ဒါပေမဲ့သူတို့အကျော်တွေပါတက်တာဆိုရင်ညီမတို့ဒီရောက်လာလို့အကျော်လျှော့အရင်သိတာတယ်။ကလေးတွေကမလုပ်နိုင်တော့ဘူး။ဥပမာညီမတို့ကညာဘက်ကိုအကျော်လျှော့လိုက်ပြီဆိုလို့ရှိရင်ကလေးတွေကညာဘက်ကိုတော်ရင်မစောင်းနိုင်တော့ဘူးပေါ့နော်။အဲ့ဒါဘာလို့လဲဆိုတော့ဒီကို screen time ကြည့်တာတွေလည်းများတယ်။ကလေးတွေကအာတချင်လုံးဖုန်းတွေပါလေတုံးနေဆိုအောက်ကြီးငုတ်ပြီးတုံးနေရလေသူတို့ကအဲ့တောက်လျှောက်ကြီးကိုအဲ့လိုတုံးနေရဒီအကားနဲ့ဆိုတော့သူတို့ကအရန်ကွာချွားသွားပြီနေရတဲ့သူတို့ရဲ့ဟို position တွေကအစအရန်ကွာချွားသွားဆိုတော့ဒီမှာအရန်လှုပ်ရှားရတယ်သူတို့ screen time ဆိုလို့ရှိရင်အရန်ညင်ရတယ်ညင်တော့သူတို့ကတရက်နှစ်ရက်လောက်ဆိုလို့ရှိရင်အကားတင်တယ်တရက်နှစ်ရက်လောက်လာပြီးတော့သူတို့ကအရန်ပင်မနဲ့အရန်ညောင်းတယ်ဒါပေမဲ့ညီမတို့ကဘာနဲ့သူတို့ပြန်ပြီးတော့ဖြည့်သိမ့်ပေးလိုက်လဲသချင်းနဲ့ပြန်ဖြည့်သိမ့်ပေးလိုက်သူတို့ကြိုက်တဲ့သချင်းလေးရွေးပေးတယ်သူတို့ကြိုက်တဲ့သချင်းလေးတွေကိုကပီးလိုက်တယ်အဲအဲ့ကြတဲ့သူတို့ကပျော်သွားပြီအဲ့ကြတော့ screen time ကိုသူတို့ကလည်းလည်းလှုပ်ချင်လာပြီအဲညီမတို့ဒီဘက်အကားဘက်ကိုသူတို့လည်းလည်းစိတ်ရောက်လာတယ်ပေါ့နော်အဲ့လိုရှိတယ်ကလေးငယ်များအနေနဲ့အကတင်ယူတက်မြောက်လာတဲ့အခါမှာမိမိကိုယ်ကိုယုံကြည်မှုပိုတိုးလာနိုင်စေသလိုကောက်ခွက်နဲ့အတူတည်သွားများကိုမှတ်သားရတဲ့အတွက်အာယုံစူးစိုက်မှုကိုလည်းအထူးကောင်းမွန်စေပါတယ်။ဒါ့အပြင်တငယ်ချင်းအစ်များရရှိလာပြီးလူမှုဆက်ဆံရေးလည်းပိုမိုတိုးတက်ကောင်းမွန်လာစေမှာဖြစ်ပါတယ်ရှင်။Tonight, turn the new light. I'm not even in the light.
ကြောင့်ကလေးငယ်များကြုံတွေ့ရနိုင်တဲ့စိတ်ဓာတ်ကျခြင်းစိတ်ဖိစီးခြင်းနဲ့ကိုယ်လလုံရှားမှုနဲ့ပါခြင်းဆိုတဲ့ပြဿနာများကိုဖြေရှင်းနိုင်ဖို့အတွက်နီလန်ကောင်တစ်ခုဖြစ်တဲ့ကိုရောစိတ်ပါကျန်းမာပျော်ရွှင်စေတဲ့အကတင်ယူချက်အကြောင်းအရာကိုမေမေနဲ့ဘေဘီလေးတို့အတွက်ခင်ပြိုမဒီရဲ့ဘေဘီဆန်သန်ကဏ္ဍကနေရင်းမြှပ်ပေးလိုက်ပါတယ်ရှင်အဲ့သူတို့ကလေးကြည့်ပြီးတော့မတက်ချင်လားယူမလားတက်ချင်တော့တော့ကတော့အရင်ကတက်တယ်ဈေးနဲ့ကတက်ပါတယ်ကတက်တယ်ဒါပေမဲ့သူတို့လောက်မကသူတို့လောက်ကတက်ကောင်းလို့ချိန်လို့ပြောသလိုပဲတယောက်နဲ့တယောက်ကလေးရလေမတူဝါသနာမတူဝါသနာမတူအဲ့ဒီအကဝါသနာပါတဲ့ကလေးရလေဒါမျိုးလေးကိုပို့လိုက်မယ်ဆိုသူ့အတွက်ကဒါပို့ပြီးတော့မှန်ကန်သွားပြီဟုတ်တယ်ခါတဲ့အဆင်ပြေသွားပြီဟိုတကယ်တော့ဝါသနာမပါတဲ့ကလေးကြတော့လေဒါမိဘတက်ခိုင်းလို့ဆိုပေမဲ့လေဟိုဝါသနာပါတဲ့ကလေးနဲ့ရှင်လိုက်ကြတော့သူကဒါလေးကိုပို့ပြီးတော့လှုပ်ချင်တယ်၊ကင်ချင်တယ်ဆိုတော့လေပို့ပြီးသူတို့နေအဲ့ရတာပို့ထူးချုံသွားအောင်နော်နောက်တစ်ခုကတွေးမိတာတစ်ခုကဒီလိုငယ်စဉ်ကလေးရဒီလိုပညာလေးတစ်ခုသူတို့လည်းဝါသနာပါတယ်စိတ်ဝင်စားတယ်ဒီလိုအကပညာလေးမျိုးတက်ထားတဲ့ခါကျကြီးလာတဲ့ခါမှာ talent တစ်ခုဖြစ်တယ်ဥပမာအပေါင်းအသင်းနဲ့စုံတဲ့ခါမျိုးမှာလေကိုယ့်ရဲ့တွန်းချင်မှုတစ်ခုအနေနဲ့ထုတ်ပြလို့ရတယ်ဆိုတော့လေဟိုဆိုတော့အခုဟိုကြရခဲ့တဲ့ဟိုရိုက်ခဲ့တဲ့တင်တန်းလေးဆိုရေကူးတင်တန်းရှိမယ်အာကီဒိုတင်တန်းရှိမယ်အခုအကတင်တန်းပေါ့နော်တခြားတခြားသောတင်တန်းတွေလည်းအများကြီးရှိဥပမာပကြီးဆွဲတာလားအာ music instrument တစ်ခုခုပေါ့နော်ဂီတာတူရီယာတစ်ခုခုတီးတက်အောင်တင်ကြပေးတာမျိုးလားဒါမှမဟုတ်လို့ရှိရင်တေချာပိုင်းဆိုင်ရာတို့ဟိုစွန့်ရည်လေဒါမျိုးတွေလေ့ကျင့်တင်ကြပေးရမယ်ဘယ်ဟာမဆိုတော့ကလေးကို train ပေးတင်ပါတယ်သူတို့ခုနအခုဆုလက်တို့ပြောသူလို့ပေါ့နော်ဝါသနာပါပါလဲဆိုတာတေချာလေးလေးလားဘာကြောင့်လဲဆိုတော့ဝါသနာပါတဲ့ဟာကြတော့ပို့ပြီးတော့တက်မြောက်ဖို့လေအခွင့်အလမ်းပို့အားတာတယ်သူတို့တက်လည်းပြင်းမနေတော့ဒီပေါ်မှာအားစိုက်ထုံးမှုလည်းပို့များပါပေါ့เนาะဆိုတော့ပြီးတော့သူတို့ဆိုအခုတက်ရွယ်တစ်ခုရောက်တဲ့အချိန်မှာလူတယောက်မှာ talent တစ်ခုရှိနေရင်ကိုရောက်ရှိနေတဲ့နေရာအရက်ဒေတာမှာဒီဟာတွေကပို့ပြအားသာချက်တစ်ခုဖြစ်တယ်ကိုရဲ့လေငကိုရှိပြီးသားအဲအသုံးချလို့ရတယ်ဆိုတော့ဒါလေးကိုကလေးတွေအတွက်လေအခုလို့သူတို့နည်းနည်းအားနေတဲ့အချိန်မျိုးလေးမှာမိဘတွေလေ့ကျင့်သင်တာပြဖို့လေအများကြီးတိုက်တွန်းချင်ပါတယ်ရှင်ဟုတ်ပါတယ်မိနေမှာဆိုလို့မိနေမှာဆိုလို့เนาะမိဘတွေကတော့ကိုသားသမီးတွေအမြင်နဲ့တွေးနေပြီးသားပါဟုတ်တယ်ကျွန်တော်တို့တိုက်ခန်းထဲမှာနေရဆိုရင်ကလေးတွေအပြင်ရောက်ထွက်ဆော့လို့မရအောင်လေထွက်အမြင်ထွက်ဆော့လို့မရတော့သူတို့အတွက်လေကိုလက်လှုပ်ရှားမှုလေးဖြစ်တယ်ဒီဟာလေးရည်အကအသင့်နေဆိုတာလေးเนาะသူတို့ကြောင့်ဂျင်းသွားလို့မရဘူးလေเนาะဟဲ့လို့ရှာရှာဆိုတော့တို့ကြီးကြီးထွားမှုအတွက်ကြီးပြင်းမှုအတွက်ကိုအထောက်အပံ့ပြုတာပေါ့เนาะခဏကိုအတွက်ပေါ့ကဲအဲ့တော့ဇင်းတို့အခုဒါကတော့လူကလေးလေးတွေအတွက်ပေါ့เนาะအကအသင့်နေကိုပို့ဆောင်လို့ရတယ်ဆိုတာအထက်ကနေ remind လုပ်ပေးတာဖြစ်ပါတယ်လို့เนาะ